Doh Eain we're more than just heritage specialist so ကျွန်တော်တို့ကဒီအစာအုပ်တစ်ခုအစာအုပ်ပိုင်း technical ဘိုင်းကိုပဲကျွန်တော်တို့ကထိတွေ့ဖို့စူးစမ်းတာမဟုတ်ဘဲနဲ့ဒီနေထိုင်တဲ့လူတွေပိုင်တဲ့လူတွေအဲ့ဒီမှာအနားမှာရှိတဲ့ပတ်ဝန်းကျင်ကလူတွေအကုန်လုံးရဲ့လူမှုဘဝကိုပါကျွန်တော်တို့ကဒီ restoration ကဘယ်လို affect ဖြစ်လဲဆိုတာကိုဆန်းစစ်ပြီးတော့ကျွန်တော်တို့ကအကောင်းဆုံးအဖြေချပါတယ်အဲ့တော့Doh Eain restoration framework ပေါ့နော်အဲ့ဒီကျွန်တော်တို့ရဲ့ chain ကတ်တဲ့Doh Eain restoration project တစ်ခုလုပ်တဲ့ဆိုရင်ဘယ်လိုပုံစံမျိုးသွားလဲကျွန်တော်တို့ရဲ့ guideline ပေါ့အဲ့ဒါမှာ 5Ds လို့ကျွန်တော်တို့ခေါ်တယ်discover define develop deliver deepen အဲ့ဒီတစ်ခုကဒီကျွန်တော်တို့ရဲ့ project တစ်ခုလုပ်တဲ့တိုင်းကိုကျွန်တော်တို့ကအသုံးပြုပါတယ်အဲ့ဒီဟာကကျွန်တော်တို့ကအရင်Australia တို့ Barra Shelter တို့America Getty Conservation policy တို့အဲ့ဒါတွေကိုမှီရမ်းပြီးတော့ဒီရန်ကုန်မြို့နယ်အကြိုက်ဆုံးကျွန်တော်တို့လုပ်ခဲ့ဘူးတဲ့ project တွေနဲ့experience တွေယူပြီးတော့ဒါကိုကျွန်တော်တို့က guideline ဖြစ်နေအသုံးချခြင်းဖြစ်ပါတယ် discover မှာက stage of getting to know the place and people that will inhabit the space it will involve process of finding the story conditions of the place and its content as well as the needs of stakeholders who will use the place so discover အနေနဲ့ကဒီအဆောက်အဦတစ်ခုတိုက်ခန်းတစ်ခုနေရာတစ်ခုကိုကျွန်တော်တို့ကဒီရဲ့သူ့ရဲ့နောက်ွယ်သူ့ရဲ့ history ကဘာရှိတယ်ပြီးတော့သူ့ရဲ့ဒီအိမ်မှာနေတဲ့လူတွေရဲ့ history ကဘာလဲသူတို့ရဲ့ story ကဘာလဲအဲ့ဒီပထမချက်အနေနဲ့လှုပ်ဆောင်ပါတယ်အဲ့ဒီမှာဘာပါလဲဆိုတော့ဒီနေထိုင်ခဲ့တဲ့လူတွေကို interview လုပ်တာသူတို့ဘာလို့ချင်တယ်ဒီအိမ်ကို9နှစ်အတွက်ပါစဉ်းစားထားတယ်10နှစ်အတွက်ပါစဉ်းစားနှစ်နောက်နှစ်30အတွက်ဘယ်လိုစဉ်းစားထားလဲဆိုတဲ့မိန့်ခွန်းတွေပါပါတယ်ပြီးတော့အဲ့ဒီအိမ်ဒီအခုကျွန်တော်တို့ engage လုပ်တဲ့လူတွေအပြင်ပြီးတော့အရင်သူက original owner မဟုတ်ဘူးဆိုရင်သူ original owner ကိုလည်းမေးပြီးတော့သူ့ရဲ့အဲ့အိမ်မှာရှိတဲ့ဘယ်ဟာတွေကသူတို့အတွက် significant ဖြစ်လဲဘယ်ဟာတွေကအရေးကြီးလဲဆိုတော့interview တွေလည်းကျွန်တော်လုပ်ပါတယ် technical ဘိုင်းနဲ့ဆိုရင်ကြတော့ကျွန်တော်တို့က condition assessment လို့ခေါ်တဲ့ process ပေါ့နော်အဲ့ဒီ process မှာကကျွန်တော်တို့ကဒီအိမ်တစ်ခုရဲ့ဒီ architecture element structure elements ပြီးတော့ services တွေကိုကျွန်တော်တို့ရဲ့ကျွမ်းကျင်တဲ့ architect တွေ engineer တွေနဲ့ပူးပေါင်းပြီးတော့ဒီဟာမှာဘယ်ဟာတွေကကောင်းသေးတယ်ဘယ်ဟာတွေကဆက်သုံးလို့ရလဲဘယ်ဟာတွေကိုပြုပြင်ဖို့လိုတယ်ဆိုတော့ report တစ်ခုကိုကျွန်တော်တို့ကပြင်ဆင်ပါတယ် define stage stage of establishment methods of restoration or design approach which fits the most after careful analysis ခုနရတဲ့ condition assessment တွေဒီ interview တွေပေါ်မူတည်ပြီးတော့ကျွန်တော်တို့ဒီ define space မှာကြာတော့ကျွန်တော်တို့ဘယ်လိုပုံစံမျိုးကျွန်တော်က restore လုပ်မယ် preserve လုပ်မယ်ဘယ်လို design approach နဲ့သွားမယ်ဆိုတာကိုကျွန်တော်တို့ define လုပ်ပါတယ်အဲ့ဒီမှာကျွန်တော်တို့ဒီ condition assessment ဆိုတဲ့ report ကို finalize လုပ်ပြီးရင်ကျွန်တော်တို့ကconservation ကြီးတဲ့ project တွေဆိုတော့ကျွန်တော်တို့က conservation management plan ကိုဒီ stage မှာစပြီးပြုစုပါတယ် stage of develop detailed design and restoration methods adhering to standards to achieve design outcome ဒီ stage ကတော့ technical ဆန်တဲ့ဟာပေါ့နော်ခုနရတဲ့ conditional assessment conservation management plan ပေါ်ပူတည်ပြီးတော့ကျွန်တော်တို့က design တွေကိုစဖန်တီးပါတယ် design တွေမှာစဖန်တီးတယ်ပြီးတော့ detail drawing တွေ construction drawing တွေကိုကျွန်တော်တို့ကဒီ stage မှာစပြီးတော့ပြုလုပ်ပါတယ်အဲ့ဒီမှာကျတော့ကျွန်တော်တို့ပါဝင်တဲ့ consultant team တွေအကုန်လုံးနဲ့ engage လုပ်ရပါတယ်အဲ့ဒီမှာကျွန်တော် project manager တွေပါမယ် architect ပါမယ် engineer တွေပါမယ် structural engineer M&E engineer တချို့ကြရင်အဲ့လိုပိုကြီးရဲ့ project တွေကြာရင် conservation architect အကုန်လုံး team consortium team တစ်ခုကဒီဟာကိုဒီ stage ကိုလောက်ကန်ရမှာဖြစ်ပါတယ်ပြီးတော့ deliver stage of implementation monitoring the process making sure that the outcomes are achieved in design and quality and timeline so deliver stage ကတော့ကျွန်တော် architect လောနဲ့ပြောရင် construction stage ပေါ့နော်construction stage မှာဒီကျွန်တော်တို့ကဒီအခုနလုပ်ခဲ့တဲ့ design condition assessment တွေdrawing တွေပေါ်အတိုင်းကိုဒီဟာတကယ် deliver ဖြစ်ရလားပြီးတော့ဘယ်လို
where criteria in a monitor low level below risk assessment low there general allocation target here la areaရေးကြည့်ပါတယ်အဲ့ဒီဟာအတွက်ကိုကျွန်တော်တို့ကလည်း framework တွေကိုကျွန်တော်တို့က guideline တွေသတ်မှတ်ထားရပါတယ် Okay now တစ်ခုကကျွန်တော် slide တစ်ခုကြံခဲ့ deepen stage ကတော့ကျွန်တော်တို့ဒီ project ရဲ့ဒီ construction ပြီးသွားတဲ့အချိန်မှာကျွန်တော်တို့အဲ့ဒီ building ကိုဘယ်လို manage လုပ်မလဲဘယ်လို maintain လုပ်မလဲဘယ်လို policy တွေနဲ့စောင့်ရှောက်မလဲဆိုတာကိုလုပ်တဲ့ stage ပါအဲ့ဒီမှာဆိုရင်ဒီ material တိုင်းကိုဘယ်လိုထိန်းသိမ်းမလဲကြာချိန်အောင်ထိန်းသိမ်းတဲ့ process တွေ do or don't တွေပြီးရင် home owner manual တွေ occupant manual တွေကိုဖန်တီးတဲ့ stage ဖြစ်ပါတယ်